ရှိတော့ကတင်ဝင်းကြိုင်ဆိုတဲ့လူငယ်လေးတယောက်ရှိတဲ့ကွယ် ဦးလေးနှစ်နာရီစာထည့်ပြီ တင်ဝင်းကြိုင်လေးဟာ TV ဂိမ်းဆိုင်ဖွင့်ထားပေမဲ့လည်းသူ့အလုပ်ကိုသူစိတ်မဝင်စားပဲအရာရာကိုမျက်စိတောက်ထောက်ကြည့်ပြီးကဲ့ရဲ့ဝေဖန်နေတတ်တာပေါ့ အားလိုက်တာငါသားရ အဲ့ဒီလိုနဲ့တနေ့မှာတော့သူ့ဘဝရဲ့အလှည့်ပြောင်းကြီးတစ်ခုကိုကြုံလိုက်ရပါတော့တယ် ငါလုံးကြည့်လို့ရပဲနတ်ဖွာတာ တသိန်းနဲ့18ပွဲကြာပြီနော် ရှော့မကြောက်ပွင့်ပါမဲမသိအောင်လို့ကမစ Don't be sorry. ဟိုးဒီမှာလုံးကြည့်ပြပါလားဟဲ့ ဦးလေးကငါတို့ပြန်နေပြီ မောင်တင်ဝင်းကြိုင်တယောက်မြန်မာပြည်ကို HOK စရောက်လာတဲ့နေ့ကနေစပြီးဆွဲမြဲမြဲဆော့လာလိုက်တာဘော်ဒါအသက်တွေပါတိုးလာခဲ့ပြီးပြိုင်ဘက်ကင်းတဲ့ Global 1+ တယောက်ဖြစ်လာခဲ့တဲ့ကွယ် မာလို့တီးချင်တယ်ဆိုရင်မင်းပေါ်ရတာခေါ်ခဲ့